ဒီနေ့မှာကျမတို့ခွဲသားတွေရောက်ရှိနေတာကတော့မန္တလေးမြို့မြို့တော်ခမ်းမှာပဲဖြစ်ပါတယ်ရှင်။ဒီနေ့မှာဆိုရင်တော့မန္တလေးမြို့ချမ်းမြသာစီမြို့နယ်ညရင်နနာရက်ွက်မှာတိစောက်ခဲ့တဲ့တမိုးနယ်အင်ယာတိုက်ခင်းများဝေယူခွင့်ရရှိရတဲ့အတွက်မဲနာယူချင်မဲ့ခန္ဓာကိုကျမပြုလုပ်မှာဖြစ်ပါတယ်ရှင်။ ဒီဘဝဒီများရှင်မန္တလေးမြို့ချမ်းမြသာစီမြို့နယ်ညရင်နနာရက်ွက်မှာတိစောက်ခဲ့တဲ့တမိုးနယ်အင်ယာတိုက်ခင်းများဟာငငနော်တာဝန်ကိုထမ်းဆောင်ခဲ့ကြတဲ့တပ်ပြင်းမြစ်ပြင်းအင်းစားဝန်ထမ်းများတိုင်းပြည်အတွက်အသက်ဆုံးကိုရင်းကဆုလုပ်ခဲ့ရသူများနဲ့မိသားစုဝင်များအတွက်ရည်ရွယ်ဆောက်လုပ်ခဲ့တာဖြစ်ပြီးတော့ဒီနေ့မှာတော့အင်ယာတိုက်ခင်းများဝေယူခွင့်ရရှိဖို့အတွက်မဲနာယူချေပေးတာဖြစ်ပါတယ
မင်းရဲ့ရွေးချယ်မှုမစတင်ခင်မှာမင်းလေးမျိုးတော်စီမင်းတရားရေးကော်မတီမှအတူရင်မှုကတမိုးနဲ့အင်အားတိုက်ခင်းများဝေယူခွင့်ရရှိမင်းနိုင်မဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားခဲ့ပါတယ်။ပုဂ္ဂိုလ်များအပြင်အမဆက်မဆော့ဆော့တာတူရပါတယ်။ကျွန်တော်ကမင်းလေးမျိုးတော်စီမင်းတရားရေးကော်မတီကအတူရင်မှုဥက္ကမောင်တင်ပါကျွန်တော်တို့မန္တလေးမြို့တော်စီမင်းသားရေးကော်မတီကမိုင်းတိုင်းဒေသကြီးညွှန်ကြားမှုနဲ့အတူမြ ాయి နန္ဒာမှာဟိုပါဗောမြ ాయి နန္ဒာတံမှုနဲ့အင်ယာတွေဆောက်လုပ်ခဲ့ပါတယ်ဒါပထမအဆင့်တော့ရောင်းမဝယ်မတွေရောင်းပေးပြီးဖြစ်ပါတယ်ယခုဒုတိယအဆင့်ကတော့ကျွန်တော်တို့တိုက်ပွဲကြခန္ဓာကိုယ်ဆွတ်လွတ်တဲ့ပုဂ္ဂိုလ်များရဲ့နောက်တက်ပြည့်နှစ်ပြည့်အငိမ့်စားပုဂ္ဂိုလ်များရဲ့ကိုရခင်တော့ရခင်သားတွေကရှောက်လာပြီးရောင်းပေးပြီးဖြစ်ပါတယ်အဲ့တော့တိုက်ပွဲကြခန္ဓာကိုယ်ဆွတ်လွတ်က200ကျော်နောက်ပြီးတော့တက်ပြည့်နှစ်ပြည့်ပေးစင်က9000ကျော်ရှိပါတယ်အဲ့တော့ကျွန်တော်တို့ရောင်းပေးမှာအခန်း900ပဲရှိပါတယ်ဒါကြောင့်မို့လို့ဒီပုဂ္ဂိုလ်များကိုကျွန်တော်တို့လာတိုက်ပွဲကြခန္ဓာကိုယ်ဆွတ်လွတ်ကိုအခန်း100ရောင်းပေးမယ်နောက်အငိမ့်စား9000ကျော်ကိုအခန်း800ရောင်းပေးမယ်အဲ့လိုပထမဆုံးရောင်းချပေးနိုင်မှုတွေဒါဒီမဲနှက်ချင်းဖြစ်ပါတယ်ဈေးနှုန်းကအနည်းဆုံးက360ပါအမြင့်ဆုံးက330ဒီနေ့မဲပေါက်တဲ့သူတွေတိုက်ခန်းဝယ်ယူခွင့်ရရှိမှာဖြစ်ပါတယ်တိုက်ခန်းဝယ်ယူဖို့အတွက်နောက်တစ်ဆင့်ပြန်ပြီးတော့အခန်းအမျိုးအစား square feet တန်ဖိုးအဲ့ဒါကိုသူကမဲပြန်နှက်ရပါမယ်အဲ့ဒုတိယအဆင့်တိုက်ခန်းမဲနှက်ပြီးမှပေါက်လာတဲ့တိုက်ခန်းပေါ်မူတည်ပြီးတော့ငွေသွင်းရမှာဖြစ်ပါဟုတ်ကဲ့ပါဒီတမူးနဲ့အင်အားလာဆောက်လို့ရောင်းချခြင်းဒီအခြေခံလူတန်းစားများနေထိုင်နိုင်အောင်ဆိုပြီးတော့အစိုးရအဖွဲ့အညွှန်ကြားချက်နဲ့ကျွန်တော်တို့ကော်မတီကဆောက်လုပ်ခြင်းဖြစ်ပါတယ်အလားတူတမူးမြတ်တအင်အားများလည်းဆက်လက်ဆောက်လုပ်သွားမှာဖြစ်ပါတယ်အိမ်နာမှာတော့ရှောက်လာတင်ထားကြသူများကိုမင်းနိုင်မဲ့မဲပုံးနဲ့နမတ်များကိုကိုယ်တိုင်စစ်ဆေးစီခဲ့ပါတယ်ရှင်အိမ်နာမှာတော့မင်းနိုင်ခြင်းစီစဉ်ကိုစတင်ခဲ့ပါတယ်မင်းနိုင်ချင်းအစီအစဉ်မှာတော့ရေဥစွာတိုင်းပြည်အတွက်အသက်ဆုံးလွတ်ခဲ့သူကိုရင်သာဆုံးလွတ်ခဲ့သူများရဲ့မိသားစုဝင်များထဲမှာတိုက်ခန်းဝေယူခွင့်ရရှိမဲ့လူဦးရေတရာအတွက်မင်းများနိုင်ပြီးခဲ့ပါတယ်ရှင်အိမ်နာမှာတော့နှစ်ပြည့်တက်ပြည့်ညီစာဝန်နှင်းများတွေမှာတမိုးနဲ့တိုက်ခန်းဝေယူခွင့်ရရှိမဲ့လူဦးရေ800အတွက်မင်းများနိုင်ပြီးခဲ့ပါတယ်ရှင်လေးနာမည်ကဦးအေးကျော်အခုဦးလေးရဲ့လောက်ကန်ရတော့ပို့ဆောင်ရေးဝန်ကြီးဌာနပေါ့နော်ပြည်တွင်းရေးကြောင်ပို့ဆောင်ရေးကစကားအုပ်၃အဆင့်နဲ့နှစ်ပြည့်ပြည့်စင်လောက်တဲ့34နှစ်နဲ့နှစ်ပြည့်ပြည့်စင်ဦးလေးယူခဲ့တာပါကိုလိုတံပိုးနဲ့အင်အားကိုဝင်မဲပေါက်ပြီးတဲ့အတွက်ဦးလေးမှာတော့မဲပေါက်တယ်ပေါ့နော်ဒါမိသားစုနဲ့ဦးလေးကတော့ဒါအဝင်းစားနေတာပေါ့အဲ့တော့ဦးလေးမှာအိမ်ပိုင်မရှိဘူးလေဝန်ထမ်းတစ်ကြောင်လုံးကအများဆုံးကအိမ်ကပွားနေကိုယ်လည်းနေခဲ့ရတာများတော့အဲအကြောင်းလို့အခုတော့ဦးလေးတာတိုက်ခန်းအပိုင်ဖြစ်သွားပြီလေတိုက်ခန်းပံပြတော့ဘာပဲသာသမီတွေရဲ့နောင်ရည်တော့ဦးလေးလက်ရှိနေရတဲ့အခြေအနေရောဦးလေးပို့ဒါအင်မတန်မှအထူးဝန်သားစရာပါဒါနိုင်ငံတော်ကိုလည်းဦးလေးကတကယ်ကိုကျေးဇူးတင်တယ်ဌာနကိုလည်းကျေးဇူးပြင်ပါတယ်ဘာတော့ဌာနလုပ်ခဲ့တဲ့အကျိုးကြောင့်မလို့ဒါဦးလေးရဲ့ကံတရားလည်းကောင်းလို့သာသမီတွေရဲ့ကံတရားနဲ့ဒါဦးလေးကုလို့မဲပေါက်တာဒါအားကိုဝန်သားတာပါတကယ်တကယ်ပါဟုတ်ပါရဲ့အင်မတန်ကိုကန်ထူးလုံးဝကြည့်လို့ပါကျွန်တော်တော့ခုလိုပေါ့ဦးလေးတို့အငိမ့်ဆောင်ဝင်နှမ်းမှတ်တယ်များအားလုံးတိုက်ကံအများဆုံးရနိုင်ပါသေးလို့ပဲဆုတောင်းပေးရသေးနော်ဒါမှနေရေးထိုင်ရေးမိသားစုအားလုံးအဆင်ပြေကြပါပါ
บ้านเนี่ยนั่นแม่อุจจาระมาท่านชาวมาเลยลูกจะลูกจะกันเลยลีดจะเจอตัวมาเลยเดี๋ยวเช้าจะไปดูบินในยูราบ้างคุณลูกไปเลยจุดนั้นเลยบ้านเราเลยบุบบุบวินตาเราเลยบ่ดามาบ่ดานเอาตาเลยเจ้าหน้าก็โอ้จีบีนี่เย่ตีนันจังวะนี่พี่อาเซียพี่บาร์เลยนั่นแม่อุจจาระมาบ้างเจ้าหน้าก็ลูกเด็กต้องจะเช้าเนี่ยเป็นเส้นตัวไปดู มาเลยมาเวนี่บาร์เลยคุณเนี่ยก้าวมาเลยฉันรู้วันนั้นสุดาที่เป็นเส้นยูตัวบีเดนเอาไปมาบรูอากูอามาไม่ได้นกอากูเสียอะไรไม่ใช่อยู่ตาจะมีเลยอากูลุ่มยาวกูมาเลยอพยพวันไม่ใช่อยู่ไม่ใช่หรอที่สัวอันเดียบีดอกคู่ลูกวันนั้นนี่แต่ตาตาเนี่ยนี่เนี่ยเอาอพยพมาวันนี้สิจีเดเอลูนี่นายเนี่ยคุณยี่เลยยาลูกเสียงได้อินเดียวันตาจะเข้าเนี่ยเจ็บปะดาวิเม่ที่สัวไปที่ซีบีไปนี่เนี่ยเรานั่งเส้นสาวมาปะถ้าหัวปัตมาจะต้องสีบาดี
Now, by solution, Wunandia, D. Wunanimo, not a Pinsent Dome, Wunani, Yashi did it. At a Wunana, Wunangu, Wunana, Wunani, Tata, Nangano, Suani, Biro, Sibiani, Biro, Kunji, Pambu, Biris, or Imtan Wanda, Yagan, Eloba. And now, Le, Miyale, Wunani, Le, General Yazajimare. Yabida, Wunani, Ale, Duana, Du, Midazu, Chalongi, no, one wanted that, Nina, Nabo. Now, Le Tapiro, Wunandu, dress. No, Saudi so Tabi, Saubina, so Mazi, Lucian, Mida, Puin, Sudan, Maracna. Rabbi Dumiashi, Dignima Yagu de Sabigaro, Nangano Dawango Tansang with Jare, Tapi Nipi Niza Wunanya, Tampi Dre, Tasso, going out Sulu Kaya Dumiane, Mita Zuina Dre, US are located, Mangalimu, Chamia Tazimune, Yarin and Ayaka Matishire. တမုန်းနဲ့အင်အားတိုက်ခင်များဝင်ယူခွင့်ရရှိတဲ့အတွက်မင်းနိုင်ရေးချက်ပြီးတဲ့ခဏရဲ့မြင်မြင်များပဲဖြစ်ပါလိမ့်ရှင်ဒီကနေ့စီစဉ်ကိုကျေးဇူးပေးခဲ့ကြတဲ့အတွက်ကျေးဇူးများတင်ပါတယ်ဘုရားပြည်သူများအားလုံးပဲစေရောကိုပါအကျံပေးရှင်နေကြပါစေရှင်